အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့သခင်ရှုခရစ်တော်ဘုရားရဲ့နာမတော်၌မင်္ဂလာရှိပါစေကြောင်းညီကိုမောင်ထမဓမ္မမိတ်ဆွေများအားလုံးတို့ကိုကျေးဇူးနှုတ်ခွန်းဆက်သလိုက်ရပါတယ်ကျွန်တော်တို့အခုနားထောင်နေကြတဲ့အစီအစဉ်ကတော့ The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့စီစဉ်တင်ဆက်တဲ့ဒီ Social Media လို့ခေါ်တဲ့လူမှု Platform တွေအပေါ်မှာဘုရားသခင်နှုတ်ကပတ်တရားတော်အစဉ်ပြေစွာလဲကူစွာပြန့်နှံ့စေရေးအတွက်စူးစမ်းပြီးတော့စီစဉ်တင်ဆက်နေတဲ့အစီအစဉ်များပဲဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့နားထောင်နေရတဲ့အစီအစဉ်ကတော့ပြင်အပတ်ရှင်တမန်ကျမ်းစာလေ့လာခြင်းအစီအစဉ်ဖြစ်ပြီးတော့ဒီအစီအစဉ်မှာကျွန်တော်တို့ကဘုရားသခင်ရဲ့နာမတော်များကိုကျွန်တော်တို့တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုကျွန်တော်လေ့လာပြီးတဲ့အခါမှာခွန်အားယူတည်ဆောက်ကြတဲ့အစီအစဉ်လည်းဖြစ်ပါတယ်ဆိုတော့ဒီတစ်ပတ်မှာတော့ဖြင့်ဘုရားသခင်ရဲ့နာမတော်တစ်ခုကိုကျွန်တော်အထူးတကားလေ့လာမယ်လာခံယူကြမယ်တည်ဆောက်ကြမယ်ပြင်ဘဝအတ္တတာအတွက်ကျွန်တော်တို့ပြန်လည်ပြီးတော့ခွန်အားယူဖို့ရန်အတွက်ပြင်ဆင်ထားပါတယ်ဆိုတော့ဒီတစ်ပတ်ကျွန်တော်ရွေးချယ်ထားတဲ့ဘုရားသခင်ရဲ့နာမတော်များစွာတွေကတစ်ခုကတော့ El Yon လို့ကျွန်တော်တို့အင်္ဂလိပ်လိုဆိုရင်တော့အနည်းဆက်ဆုံးကျွန်တော်တို့အတန်ထွက်လို့ရပါတယ်စလုံးပေါင်းတော့ပြင် ELLELYON El Yon ဆိုတော့အနည်းဆက်ဆုံးဘာသာကိုအင်္ဂလိပ်ဘာသာနဲ့ပြန်မယ်ဆိုရင်တော့ The Most High အမြင့်ဆုံးသောဖရာအဲအဲ့လိုမျိုးကျွန်တော်တို့အဓိပ္ပာယ်ပြန်လို့ရနိုင်ပါတယ် El Elyon ပြီးသွားတဲ့အခါမှာအင်္ဂလိပ်စကားဖရာသခင်ရဲ့နာမတော်များကိုဓမ္မဟောင်းကျမ်းစာထဲမှာဖော်ပြထားတဲ့ဖရာသခင်ရဲ့နာမတော်များကိုကျွန်တော်တို့ဘာသာပြန်တဲ့အခါမှာ El ဆိုတဲ့စကားလုံးကိုကျွန်တော်တို့အသုံးလိုက်အဲ့ဒီ El ဆိုတဲ့စကားလုံးကတော့အနည်းဆက်ဆုံးကျွန်တော်ပြောတော့ El shall die El shall die ဆို El shall die ဆိုတာဒီဘဲဘာသာစကားအဖြစ်ဓမ္မဟောင်းကာလမှာဒီတော့လူတော်တော်များများကဖရာသခင်ကိုယဉ်ညွန်းတဲ့အခါမှာငါပြောဆိုသုံးနှုန်းရတဲ့စကားလုံးဖြစ်ပါတယ်အဲ့ဒါကိုအင်္ဂလိပ်ဘာသာစကားမှာများသောအားဖြင့်ကျွန်တော် L shall die တော့အဲ့ဒါကို L ဆိုတဲ့စကားလုံးနဲ့ကျွန်တော်အဲ့တော့ L ဆိုတဲ့စကားလုံးတနည်းအားဖြင့် L shall die ရဲ့အဓိပ္ပာယ်ပြီး The one true God တော့တဆူတိဖြစ်တော်မူသောဖရာဟာစစ်မှန်တော်မူသောဖရာဆိုတဲ့အဓိပ္ပာယ်လဲကျွန်တော်တက်ရောက်ပါအဲ့တော့ဒီ L Elyon လို့မျိုးပဲဓမ္မဟောင်းကျမ်းစာထဲမှာဘုရားသခင်ရဲ့နာမတော်ညွှန်းဆိုတဲ့အခါမှာ L ဆိုတဲ့စကားလုံးကိုကျွန်တော်တို့ဘုရားသခင်ကိုယဉ်ညွှန်းပြီးတော့အနောက်မှာသူ့ရဲ့ဂုဏ်ပုဒ်ပေါ့နော်ဟို attribution လို့ခေါ်တာပေါ့နော်သူ့ရဲ့ဂုဏ်ကြီးဂုဏ်သွေးတွေကိုကျွန်တော်တွဲဖက်ပြီးတော့ပြောဆိုယဉ်ညွှန်းရပါအဲ့တော့ဒီနေ့ကျွန်တော်လေ့လာမှာဆိုတော့ L Elyon ဆိုရင်လဲ L ဆိုတာက the one true god အဲပြီးသွားတဲ့အခါမှာ Elyon ဆိုတာ most high နော်အမြင့်ဆုံးသောအရာအားလုံးတို့ရဲ့အမြင့်မှာရှိရေပေါ့နော်အဲ့တဘောမျိုးကိုလည်းပေါ်လွင်စေပါတဲ့အဓိပ္ပာယ်တက်ရောက်စေပါတယ်ဆိုတော့အမြင့်ဆုံးမှာအရာခတ်သိမ်းတို့ရဲ့အမြင့်ဆုံးမှာရှိတော်မူသော El Shaddai El ဖရာသခင်ဆိုတော့အဲ့လိုမျိုးလဲဆိုတော့ကျမ်းစာတစ်ခုကိုအရင်ကျွန်တော်တို့နားထောင်ကြည့်အောင်နော်52ခုနှစ်ခုမြောက်သောစာလံကျမ်းအပိုင်းငယ်1မှာဆိုရင်အကြောင်းမူကားအမြင့်ဆုံးသောထာဝရဖရာသည်အဲ့ဒါဆိုရင် El Elyon သည်ကြောင့်မဖွယ်တော့ဖရားမြေကြီးတစ်ပြင်လုံးကိုအစိုးရသောမဟာမင်းကြီးဖြစ်တော်မူ၏လို့เนาะအဲ့တော့58ခုမြောက်သောစာလံကျမ်းအပိုင်းငယ်1မှာဆိုအကြောင်းမူကား El Elyon သည်ကြောင့်မဖွယ်တော့ဖရားမြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောမဟာမင်းကြီးဖြစ်တော်မူ၏ဆိုတာမျိုးကျွန်တော်နားလည်သဘောပေါက်လို့ရပါတယ်အဲ့တော့62ခုမြောက်သောစာလံကျမ်းအပိုင်းငယ်1မှာဆိုရင်လေထာဝရဘုရား၏ကျေးဇူးတော်ကိုချီးမွမ်း၍အမြင့်ဆုံးသောဘုရား၏နာမတော်ကိုထောမနာတည်ခြင်းဆိုခြင်းဟာ၎င်းလို့ရေးပါအဲ့မှာဆိုရင်လေထာဝရဘုရား၏ကျေးဇူးတော်ကိုချီးမွမ်း၍ El Elyon ဤနာမတော်ကိုထောမနာတည်ခြင်းဆိုခြင်းဟာ၎င်းလို့ဒါဟုမူရင်းဟီဘူးကျမ်းစာမှာဖတ်တဲ့အခါမှာကျွန်တော်ဒီသဘောမျိုးတက်ရောက်ပါအဲ့တော့ဒီဘုရားသခင်ကိုဒီနေရာမှာအမည်နာမအားဖြင့်ကျွန်တော်တို့ကသတ်မှတ်တဲ့အခါမှာ El Elyon ဟာအမြင့်ဆုံးသော the most high ဟုတ်လားအမြင့်တကားအမြင့်ဆုံးသောဖရာသခင်ဖြစ်ပါတယ်ဆိုတာမျိုးကျွန်တော်ပြောပါတယ်ဆိုတော့ဒီစကားလုံးကိုအသုံးလာတာဒါတကယ်ဟို ancient ဖြစ်တယ်ဒါတကယ်ကဘာဦးတော့အသုံးပြုခဲ့တော့အဲ့တော့ဘယ်လိုမျိုးလဲဆိုရင်ကဘာဦးကျင့်အောင်ကျွန်တော်တို့ဖတ်တဲ့အခါမှာဖရာသခင်ကိုလူတွေကအမျိုးမျိုးကိုးကွယ်နေကြအောင်လဲကြောက်တုံးကြီးကိုတွေ့ရင်လဲဒါဖရာသခင်ကိုလူပဲသူတို့ကိုးကွယ်ကြတယ်အင်မတန်ဟိုပြင်းထန်တဲ့လေမုန်တိုင်းဆိုရင်လဲဒါအင်အားကြီးတယ်သူ့ကိုးကွယ်ရမယ်လို့အဲ့လိုမျိုးတစ်ခါကြရင်စဉ်းစားတတ်တာမျိုးရှိပါတယ်အဲ့တော့ဖရာလို့ပြောလိုက်ရင်လူတွေကတော့ကိုယ့်ထက်နည်းနည်းစွမ်းအားကြီးတဲ့လူကို
อากูเจเน่กูก็เจเน่ทบว่าลู่ไรลู่ไรมาใช่ป่ะกระเป๋ามาหรอทุกทีเพียงดีลู่ทบมีอยู่เลยปูพี่รอใช่ป่ะตัวไอ้เรื่องมามาทุกทุกจ้าจ้าไอ้ลู่เรื่องมาหกผู้ที่พยายามจะเขียนอ่ะมีนซงเย่มีนซงมาใช่เลยทบมั่วใช่เนาะไอ้ที่พยายามจะเขียนพี่จ้องกูปอลุนเซียงอ่ะทบมาห้องเจ้าจ้าเรื่องมาพบจ้าจ้าเรื่องพี่เจดีใช่ป่ะอุมาเป็นอับราฮัมเย่พ่ออาตตาเน่ ตุกุลาบิโรบลูบอมเลยตุยพ่ออาตตามาตุตุลอตานเนี่ยปัตตาบิโรพิลาเรชีนีริวเนาะดีกว่าเจ้าคันยิสเลอไปไงสักคนหนึ่งเนี่ยเสมาพบยาทาเลวจโนดีนี่จี้อ่ะจโนพบยาบ้างไหมคือดอยาลอมานเนี่ยตุบกันนี่ดอมินจิโรกุลูกจันยามาอาเบียนเปียนลาดอกค่ะตัวเราเมนจิดีคิวจูปิจังอาชาวเวจันดีดอมินจิจันดูทัตวาอี มีนโจนอพยาธิคินยิบรอยพิโดชาลิมินจิเมลคิจิดัดดิเลมงคลสิบีอยู่สองเดือนปีเลยกางเกงมีจีเชนมีนโจนอพยาธิคินอับราฮัมกางจีเปโรมุบาซิดอหูอับราฮัมกางจีเปวีเตียงยันดูรูกูเตียงเลนไนแอนนอมุดอมีนโจนอพยาธิคินเลยเมงลาชิโรมุจิดริหูมัสุอีอาเบียนดิเลอุสาชิดมิอารูกูทูเมอาเซบุตโปตูเลโซ ถ้าตัวเราก็มองเราเมื่อกี้เนี่ยเราว่าฮะล่ะที่บาลเล่พี่เด็กสิบเอ็มมาอับราฮัมวิญญาณใต้ไข่ปีโรยันทุเรียนนี่นี่แกเรียกว่าจอมลูกอับราฮัมเลยจีซูเตียนจาร์เรตัวเราเมียนเอกอมอราเมียนเอซาเตพิ่งฮะล่ะทุกอย่างต้องดูคู่ว่าเราไอ้ที่มาอ่ะยิบรอให้พยายามที่จะสื่อถึงมันจะยาวกว่ามองเนี่ยสิบเอ็กกูยูลาปีเดียกมาอับราฮัมกูกังจีปีเดียจอมที่เนี่ยมาพอเปียดไอ้เนี่ยมาสาบีดิสักลงเลย เอลเอยอนสุดเลยสักลงเปล่าแต่ชาพยาเนี่ยมันดูเจ้าดงเลยมั่วเจ้าดงเลยมั่วเย็นกูเองเลยมั่วบุมูนายเลยมั่วบุคล่ะแต่ว่าจีอยู่เลยมั่วบุเอริพยาบลูพยาตะเคียนเลยส่วนอันนี้ทรงนอพยาเอลเอยอน the most high God of the most high อ๋อที่มาส่วนนักข่าวบอกว่าอันนี้ทรงนอพยาเย็บร้อยสุดหรอมีลักขิจิตดีอันนี้ the most high เอลเอยงเย่กูจะเล็บเช็ดเอลเอยงเย่ชิบรอให้เช็ดเดตัวนี้ไอเอลเอยงกูกูจะพิวบีเดอขามาดีอับราฮัมสิวลาบิโรอับราฮัมกังจีปีรามโมเย่สบีเยกูสังเกตเดปีเดขามากังเงินเมจิชิเอเมนโซนอพยาธิเคนดีอับราฮัมกังจีปีรามุบาซีดอลุกยอรออับราฮัมกังจีปีเดตีนยันดูรู้กู ตีแล้วไหนอันนั้นเราไม่ได้อันนี้เราไอ้เนี่ยมันจะพยายามที่เนี่ยปัตตาบีโรจีจงเนี่ยคำไอ้ที่สกลงกูเว้ยมีอาตรงยิงยงบีโรที่จันจามาพอนักบ่าวจีอันคันนี้สิเลไปเงี้ยสักคนหนึ่งเนี่ยเสียมาต้องพิจารณาด้วยอ่ะอ่ะเอลเอยงไหมเราไอ้เจ้าหน้าพยายามที่เข่งกูขอบยาเลยคำมามุบุไอ้เจ้าหนุ่มไอ้เจ้าหนุ่มทะเลจีเลยยืดกูไอ้ยืดกูทะเลจีเลยมูนายมูนายทะเลจีเลยนายมีจีไอ้นายมีจีทะเลชีเลยฮะเลย เฮ้ยลูกพี่บอกอาลงเย่อเมียนมาชีเดพยายามจะเก่งไอ้ที่พยายามจะเก่งกูจะเอาเมลคิซีเด็กกับลาบิโรมงเนี่ยสิพี่เนี่ยอาเบรย์ของจูมือพี่เด็กมาตู่กางจีบีอาเบรย์งานอะไรไอ้ที่เย็บรอมีเซบุตฟูปีเลยลูกกระเป๋าเจ้าเนี่ยมาพอพี่อาถ้าเราจะโน้รู้ตัวมีนตัวพ่อป้องไหนมาแล้วก็ลูกที่พยายามจะเก่งเนี่ยนามาเราเอลเอยองส่วนแต่แกมูสไฮมีนเด็กค่ะมีนโซ่เชนีมาชีดอแต่กูจีโซ่เฮ้ยลูกมีอยากขับเต็งกูตีโซ่ ล่ะจนเราดูเลยชื่อส่งจนเราดูก็ตีจนเราดูก็กองดูซีซั่นปีเราดูด้วยพยายามเอลเอยงพิเศษสุดเราจนเราหน้าเลยตัวเปล่าเลยอ่ะแต่มันได้เจียนยาวเลยค่ะมาดีเอลเอยงสุดเลยพยายามที่มุดแต่มันน้อยชมบอลว่าดีสครับลูกทาร์ลาบอนอ่ะปุ่มพอชิลเลนทาร์ลาเลยจนเราเป็นยามาด้วยนะก็ลอตเตอร์โอวาลาสักขันจิตไปเงี้ยเสียชาวกันเลยสักคนมาจนเราด้วยมีไหนไหมถ้าพยายามเสีย เจ้ามึงก็ทุดารอดีกางเกงปอมีจีปอมาชีดมีอะไรอยู่บ้าอะไรอายุบ้าอะไรยาซาเปลี่ยนพี่สิสูยาจินตะกูพี่สิทุกเมียพี่สิอาณาเซพี่สิแค่ติงโนอะไรรู้กูพันสิลงมือทุดเข็งอาพิลก็ทุดเข็งอพอลงอะไรก็แค่ติงโนอะไรรู้ดีพันสิเลยพี่จ่ายตารอดีเลย แค่ได้โนอาญาไม่พิมพ์มีพิจดอมวยแค่ได้โนอาญารู้ดีตะกูรออาพิณาตีจ่ายทีนี้มาก็รอเตอร์อะไรสักขันจิตอภัยเงี้ยสักช็อกอันนี้สักประมาณต้องมาโน้ยเสียงบอลว่า
ဒီဖရာသခင်ဟာကောင်းငင်ပေါ်မြေကြီးပေါ်ယူပရာအယူပရာရာဇပြင်ဖြစ်စေအစွားခြင်းဖြစ်စေအထုအမြတ်ဖြစ်စေအာနာဖြစ်စေခတ်သိမ်းသောအရာတို့ကိုဖန်ဆင်းတယ်ဟလားအာသူဒီအဲ့ဒီအရာခတ်သိမ်းရဲ့အပေါ်မှာရှိတယ်ဒါတွေကိုပြုလုပ်တော်သူဖန်ဆင်းတော်သူဖြစ်တယ်ဆိုတာကိုဟောပြထိုသခင်အဖြစ်၎င်းထိုသခင်အဖို့လို့ငါတော့ခတ်သိမ်းသောအရာတို့ဒီဖန်ဆင်းလျက်ဖြစ်ကြ၏ခတ်သိမ်းသောအရာတို့ဒီတကူတော်အဖြစ်သာပြည်ရဲ့God the Most High, the God of the Most High. Jimmy Song, though, Payatic and Pichongu, Opia, Dajamu, Chiswagon, you go monoma, Dine, the Tamajans are my popia, Hare, El Aeon Diu, though, a means of no Payatkinha, the Noru will be cook when it a Payatic and Pichongu, the Noria Boa Tatama, Ubi or Kaimansi by. Dajamu, Genoa Boa Tatama, Kajalushi, Sapia Ali or Jenny.မနေ့ပြန်ဘာဖြစ်မလဲဆိုတဲ့အနာကမှာမတိကြမှုတွေဟလာကျွန်တော်ဒီနှစ်လာဒီရက်ပိုင်းကာလအတွင်းမှာကုံစင်းလုံးရဲ့မြင့်မားမှုတွေသားသမီးတွေမိသားစုရဲ့လုံခြုံရေးချိတ်ချောက်ခံရမှုတွေစိတ်ပူစရာကိစ္စတွေများစွာရှိနေတော့လဲပဲမမေ့လျော့မယ်အကြောင်းရင်းဒီငါတို့ကိုးကွယ်နေတော့ဘုရားသခင်ဒီ El Elyon God of the Most High အမြင့်တကားအမြင့်ဆုံးတော့ဖျားသခင်ဖြစ်ကြောင်းကိုကျွန်တော်တို့ပြန်လဲအမှတ်ရခိုင်မာစွာအဲ့ဒီဖျားသခင်ကိုဆွဲမြဲစွာကျွန်တော်တို့ကိုးကွယ်ဖို့လိုပါဒါကြောင့်မလို့အဲ့ဒီဖျားသခင်ဒီသားလဲကျွန်တော်တို့ကိုလွတ်မြောက်လမ်းကိုပြင်ကျွန်တော်တို့ကြည့်လိုက်ရင်မနေ့ဖြန်မှာငါတို့မလုပ်မလဲဆိုတော့ဘာမှမသိကြဘူးတိုးတော်လည်းပဲအဲ့ဒီဖျားသခင်ကကျွန်တော်တို့ကိုလွတ်မြောက်မှုအဲ့ဒီဖျားသခင်ကကျွန်တော်တို့ကိုလမ်းတစ်ခုအဲ့ဒီဖျားသခင်ကကျွန်တော်တို့ကိုကယ်တင်ခြင်းမဆာခြင်းမပေးနိုင်တဲ့ဖျားသခင်ဖြစ်ကြောင်းကျွန်တော်တို့ကိုဒီနှုတ်ခွပတ်တော်များအဖြစ်သိကြစေပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့ပတ်ဝန်းကျင်ကျွန်တော်ရဲ့မနှက်ပြန်ကျွန်တော်ရဲ့အနာဂတ်ကျွန်တော်ရဲ့အခြေအနေကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့တိုင်းပြည်မှာမုံတိုင်းနေမိများပြန်ပြင်ထန်နေပါစေ။အမြင့်ဆုံးသောဘုရားသခင် El Elyon ဒီဟူသောဘုရားသခင်ဒီကျွန်တော်နဲ့အတူရှိတော်မူသည်ဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအခြေအနေတွေကနေပြီးတော့သူဒီကျွန်တော်တို့ကိုလွတ်မြောက်အောင်ကဲတင်ပေးဆွနိုင်သောဘုရားသခင်ဖြစ်ကြောင်းစိတ်ချလျက်ကျွန်တော်ရဲ့ဘဝအတ္တမှာထိုသခင်ကိုဆွဲဆွဲမြဲမြဲအားကိုးပြီးတော့အသက်ရှင်ကြပါစို့လို့တိုက်တွန်းခွန်အားပေးခြင်းပါတယ်။ဒါကြောင့်မလို့အခက်အခဲပြဿနာအားလုံးမှာစိတ်ပြတ်အားလျော်ခြင်းမရှိဘဲနဲ့ဘုရားသခင်ကိုအားကိုးခြင်းအပြင်အဲ့ဒီအခက်ခဲခြင်းတွေကနေအတူတကွလွတ်မြောက်ကြပါစို့လို့ပြောကြရင်းနဲ့ပဲဒီတစ်ပတ်ကျွန်တော်တို့ရဲ့စီစဉ်မှုကိုအဆုံးသတ်မှာဖြစ်ပါတယ်။ညီကိုမောင်နှမအားလုံးနားထောင်ခွန်အားယူနေကြတဲ့ညီကိုမောင်မအားလုံးရဲ့ပုံမှာရသခင်ရဲ့ကြွယ်ဝတဲ့ကျေးဇူးမေတ္တာကရုဏာရှိပါစေ။